ကောဇာဒဂရေ1368ခုနှစ်ကဆုံလာဇန်25ရက်ခရစ်နှစ်2006ခုနှစ်မေလ16ရက်ကြာလာပြီတနေ့ရတော့ငါဒီပြောခဲ့တဲ့ဟာလေးတွေကိုထပ်ပြီးတော့အားလုံးကြားအောင်ထပ်ပြီးတော့ဒီလိုပြောပါမယ်ဒီတန်ခါလည်းပဲတပြည့်တို့ကြောင်းမှာများလာပြီပေါ့တန်ခါများလာတော့ ဒီစီကံကြီးရာလေးတွေလည်းပဲတပြည့်တို့ထိုက်တလောက်ပုံမှန်တင်ကျက်မှုလေးတွေကတော့လောက်ပြီးမှဖြစ်မှာဘာဖြစ်လို့လဲဆိုတော့တပြည့်တို့ဒီပါရာဇိကံပါဠိတော်ထဲမှာဒီတန်ခါများလာတဲ့ကိစ္စတို့အသက်ကြီးလာတဲ့ပုဂ္ဂိုလ်တွေအသက်ကြီးလာတဲ့အခါမှာလည်းပဲပညာရည်ချင်းစာရိတ္တရည်ချင်းမတိုးတက်ဘဲနဲ့အသက်သာကြီးလာတဲ့ပုဂ္ဂိုလ်တွေများလာရင်လို့လာလဘသက္ကာရတွေများလာရင်လို့ ဒီအတဝဋ္ဌာနဆိုရဲအတဝဋ္ဌာနိယဆိုရဲဒီအကုသူတရားဖြစ်လာတယ်လွန်ကျူးမှုတွေဖြစ်လာတယ်ပေါ့ဗျာဒါကြောင့်မို့ဒီလိုဒီတန်ခါများလာတဲ့အခါမှာတက်နိုင်နေမြပြင့်မှုကျူးလွန်မှုတွေနည်းအောင်ဆိုတာဒါတပြည့်တို့လုတ်ပေးရမှာမြတ်စွာဘုရားလက်ထက်ကလည်းပဲမြတ်စွာဘုရားကိုယ်တိုင်ဝေပုံလမဟာတရတ္တဉ္ဇမဟာတဘာဝတ္တဇမဟာတဒါဘကမဟာတဆိုပြီးတော့ ဒီအကုသူအပြစ်မှုကျူးလွန်ခြင်းရဲ့အကြောင်းကိုခေါ်သွားတယ်ပေါ့အဲ့တော့တပည့်တို့တန်ခါများလာတဲ့အခါမှာတပည့်တို့အကြီးတွေဘက်ကနာယကတွေဘက်ကလည်းပဲဒါလေးတွေကိုဂရုစိုက်ပြီးတော့လှုပ်သွားတယ်အဲ့တော့တနေ့ကတပည့်တို့ရှောက်ထားတဲ့အတိုင်းပဲပေါ့ဒီစာမေးပွဲနဲ့ဆက်လာလို့ရှိရင်အရင်နှစ်တွေတုန်းကတော့စာချတန်းလည်းပဲတပည့်တို့ဒီတိုင်းပဲဖြေခွင့်ပေးလိုက်တယ်ပေါ့ အကြီးတန်းလည်းပဲဒီတိုင်းဖြေဝင်ပေးတယ်အလက်တန်းလည်းပဲဒီတိုင်းဖြေဝင်ပေးတယ်အမေတန်းတစ်ခုပဲတပည့်တို့ဝင်ခွင့်ဆိုတာလုပ်ပေးတယ်ပေါ့အဲ့တော့ဒီနှစ်ကနေစပြီးတော့အလက်တန်းဆိုလို့ရှိရင်လည်းတပည့်တို့ကြောင်းတိုက်ကသာမဏေကျော်သမားတွေလည်းပဲဖြေတော့သူတို့အတွက်ကတော့အတီးတန်းအခွင့်အရေးပေးမယ်ပေါ့အကြံနဲ့ဒီတနှစ်လုံးလုပ်တဲ့အလက်တန်းသမားတွေကြရင်ဝင်ခွင့်စာမေးပွဲမှာတပည့်တို့ထိုက
ဒါကြောင့်မလို့ဒီကဇက်ထုတ်တဲ့အခါမှာလည်းပဲစာအုပ်လေးနဲ့မှတ်တမ်းဖြစ်နေအလုံးလောက်တာဘူးဒါတပည့်တော်ဒါအကြံပေးပါတယ်ဒီပထမကြီးတန်းကတော့တပည့်တော်ကြောင့်ကဒါအလုံးစာကုံမဝင်လေးရှိတဲ့သဘောလေးတွေရှိတော့ဒီ2လ3လနဲ့တာမလီပြီးတဲ့ပုံစံတွေကိုများသောအားဖြင့်တော့မဝင်ခိုင်းနိုင်များတာဒါကြောင့်မို့သူကတော့ဒါဝင်ခွင့်လောက်တဲ့အခါမှာပြဿနာမရှိတော့ဘူးစာကြတဲ့မှာလည်းပဲဒီပါရာဇိကံနေစလုတ်တဲ့အခါမှာဒါအမတ်လေ့ကျင့်ခန်းရဲ့အမတ်တမတ်မှုပေါ်မှာတည်ပြီးတော့ဒီလိုလိုဒါဝင်ခွင့်ဆိုတာပေးသွားမှာပေါ့ဒါနဲ့ဆက်လို့ဒီလိုလိုစာပေမှာလာတဲ့အတိုင်းပဲဒီတန်ဃာအကျေစုများတဲ့ပုဂ္ဂိုလ်စဉ်ဒီလိုလိုစာပေမှာနေရာထိုင်ခင်းရစပြီးတော့အထူးလုတ်ပေးလေးရှိတယ်တန်ဃာကိုကျေစုများတဲ့ဒီဓမ္မဂတိကတို့ဝေယဝစ္စတို့ဒါမျိုးတွေတော့ဒီလိုလိုရှိတယ်ပေါ့ဗျာအဲ့တော့ဒီလိုလိုဒီဝေယဝိသသူများမလုချင်တဲ့နေရာမှာလုံနေတဲ့ပုံကိုယ်ကြီးဆိုလို့ရှိရင်ဒါတပြို့တို့နေနဲ့ဒါစင်စာတညာဝင်ပြုပြီးတော့တပြို့တို့စာမျိုးဝဲဝင်ခွင့်နေဒါတွေပေးတဲ့အခါမှာလည်းရှင်ပြတို့ဘက်ကဒါတွေဟာအပြင်မပြောဘဲနဲ့ကိုယ့်ဘုတက်နိုင်နေရသဘောထားကြီးကြီးနဲ့လှုပ်ပေးပါဒါမြတ်စွာဘုရားလက်ထက်ကလည်းဘုရားရှင်ကိုယ်တော်တိုင်ဒါမျိုးတွေလုပ်ခဲ့တာရှိတယ်ပေါ့အဲ့တော့သူများမလုနိုင်တဲ့အလုပ်ကိုယ်မလုနိုင်တဲ့အလုပ်ကိုလုပ်ပေးတယ်ဆိုပြီးတော့ဂျေဇူးတရားကိုမြင်ပြီးတော့ဒါမျိုးတွေဟာဒီလိုလိုခွန့်လွတ်ချက်လေးကြီးရှိကောင်းရှိခဲ့မှာပေါ့အဲ့ဒါရှိလို့ရှိရင်ရှင်ပြတို့ဘက်ကလည်းဘာမှမပြောပါနဲ့ပြောချင်လို့ရှိရင်လည်းဒီလိုစီလာခဲ့ပေါ့ဗျာပါကြောင်ပါကြောင်ဆိုတာဒီလိုပါရင်ပြင်ပေးမယ်ပေါ့ဒါကြောင့်ဒီနေ့ကစပြီးတော့တန်ခါလည်းပဲများလာတယ်အဲ့ဒါလေးကြီးပဲလုပ်ပြမယ်နောက်ပြီးတော့ဒီစာမျိုးပဲလေ့ကျင့်ခန်းကြတာလေးများလာရင်သူ့ရဲ့အာကုန်ရမှုစာလုပ်မှုဒါတွေကိုကြည့်ပြီးတော့စာကောင်းကောင်းမလုပ်လို့ဆိုရင်ဒံပေးတဲ့နေနဲ့စာပြန်ကြက်ခိုင်းတာတို့စာလုံးဝမလုပ်ပါဘူးဆိုလို့ရှိရင်ဒီလိုတို့ဒါပြန်ပြီးတော့ဆရာသမားအတ္တတို့ဒါတွေရလည်းပဲမနစ်ကစပြီးတော့ဟိုဘက်နဲ့တည်းရလည်းလှုပ်ခဲ့တယ်ဒီနေ့လည်းပဲဒါလေးတွေပြန်ပြီးတော့လှုပ်တယ်ဒါကြောင့်မို့ကိုယ်အလုပ်ကိုလှုပ်ကြဖို့ရည်ကြီးတယ်ဘာရည်ကြီးတော့ဆိုရင်ကိုယ်အလုပ်ဆိုတာဒါဒီလိုတို့ကစာတင်တိုက်ဆိုတော့ပฏิပတ်မကင်းတဲ့ပရိယတ်ပေါ့ဘာမကင်းတဲ့ပရိယတ်တော့ဆိုရင်အဲ့ဒါလေးတွေကိုယ်လုပ်တယ်အဲ့ဒါလေးတွေရှင်ဘုရားတို့အနေနဲ့စူးစူးဆိုင်ဆိုင်နှလုံးသားတွေရဲ့နေပြီးတော့စိတ်ဝင်အောင်စဉ်းစားပြီးတော့ကြိုးစားပါဒါဆိုလို့ရှိရင်ဒီလိုတို့ကြောင်းတိုင်ဟာ
Tanga Neya Sidi Jatana Mapshipu. Neya Joleve Mapshipu, Joluaro, Mayadi, Neya Tangin, Yatati Nin in Eleve, Tanenya Dying Dying Eleve, Miana, Deya Sisi, Nivan, Mapshipu, Amlaro, Mabiota. Ero Dana Sabido, di Gujinsa Diabo, Kumalone, we are with our low bidder. The family loaded book were loaded, such a book were little goosan and never got such a day, Daddy had your duty, peace and moody. The video of your day, Don't you see how you get it as a Hollywood, the video of Yambi and video of Jolie City. Tada Naro Beijing, Quemales, who they may go meet at Kamasiaro, Shahana breathe and meet up, but that kick up the law. Suyo Yana kick up a loud Dagara and kick up a loud Daria Sabido City, but Daria Yoru. Let me out, you know, you are a cat. Hello, Sierra, about your little Jesu Mabuna in a knee to the Bindi, Ludaria, Jesu Mabuna in a knee, Dadana Quay, Benny Dadana Quay, Malaysia, eh? Pacoe, Malaysia, eh? Dalia, you sense in it, you let to eat the bawa, take you to a don't jada, Tasia Roleve, the Sare of Mapu, you to Miawari Sierra, one video, Biore Saga, to be to Sueni of Makeda, Horon, Yoga, Udesala. Down your Sierra, you know, I don't mention it. Kuba got Dudari for my Jesus, you be the cuckoo, Bena in Lucian, Tatana Makue with it. Jesus Lemma Junai Moon, Bena Musuin, Tatana, Flaubre, Jijo, Jijo, Puema. Dalia, you send level sheets at the Senza Tiger, the video or let to eat the gay don't win it. A soma over that little Yonji, the Yonji, the dynasty of Kuchendi. Over that is Sari, then the Papu, Miauri, Seattle, Jordan, and the video, so any of Makeda. Dalia, Senza Gila, they come out, you to John Day, the right man, they were the son of the Nena Kane, Pisa de Jesu Jude, or Daria, you to. Dilu Boku knew her, John Dine, guys. She does that shit to her. Dilu Mamu Vene, John Dibo, my Jesus, and you, Badubo, my Jesus, and you, go ye go that beat it. The book was John Dine, Charlie, does that damn of shitty. Dilu Ben shit to her, tones and the book. Here to be Sabi, my Nagula, Mada, Nagula, Pita, so the Nesha, the Mueza Migin, Mueza Pagin, with Sujaba, the Poa Boa, Chimuto, the Poari, Miyagi, the book. Piazin would do him a Duruya Dajin, say to him a chicken, you know the war. The Nebula Madan and Nebula Pita, Adidu, yes, of Yan and Jenny, the Dwell. The Kadi and Jenny, the living shout out. The Nero, yes, of Yasida, yes, of Yaga, Nebula Madan and Nebula Pita, the Nimon and Shida, a Juabi, the daughter, had to do a pass shout letter. The Vido is the Nimon and the Yaha. They are good, they are letter Pita, Cheyan Sabido. Say that, don't ma. Long you be the Durababo, Mamma, be a mammy, Babu, the Gones or Roshi. So we are with Machine. Ella, the video is a name on and Niaha. Diboa Maleve, Chichi Kinkin, Diluve, Nilu, the Bo, Nagua Maleve, Nilu, the Johnny, Dilubo, Yenini, Mesaviane, the Yenilo, Mesavia, Boma, Eno, Yoni, shout of Mesavia, Caligalave, so be do. Mesavia, Bama, and Piova. You are a man of Yasavia, the Aino Yong, the Shao Lucian, or Lakamamo, Yasavia, or Tuye, Luther Bawa. Aino Mulu, a big jarry, the Yasavia, Mahova. The Kame to Miss Azara, Dubaya, Damia Boma. Mahoma dea, Tunaya, Damia Boma, Juno Ma, Tamuria, Yuru, Miss Azara, Chipio, big jarry, Hoga, Dajan Yasavia, Dinia Maleve. Madame Yedia, Yasavia, Blue Hole. Nagula Manda and Nagula Bida Rude, they know a Diboa Maleve. A Duda Goa, Chichikin, Nelude, Dwilude, Mienlude. Now Guari Maleve, Chichikin, Dwilude, Mienlude, Solushi, Deali Bau, Nini, Nyanya, Jendo Ma, Deali Bau, Belujendo Amles, eh? Nini, Nyanya, Jendo Ma, Dilu Hall like that. Hello, do you know Yasa Via Hora or Zanimon and Udra? Udi Hodalu Shinni Abo. Zanimon and Nubuara and Guara and Twisong Jin Lucien. That the Mat Dila, Gojin de Yadu Yara. Gojin de Yadu Yadu Yadu, the Ua. Ain't no Yidi Pobiane, the
တူကမဖောက်ပြန်မှုတွေဒီအိမ်တော်ကြီးကဘယ်တော့မှမမြဲဘူးဒါရီမြတ်စွာဘုရားဟောမှမဟုတ်လက်တွေ့သဘာဝအပြင်လေ့လာကြည့်လည်းပဲနောက်ဘဝမျိုးနဲ့ဒီဘဝမှာတောင်းမှဒီလိုစစ်လဲဝင်ဦးဖင်မမဲခင်ကကွဲကြတယ်ဆိုတာဒါမျိုးပေါ့ကိုချင်းသီလာချင်းမတူကြလို့ကိုချင်းတရားမတူကြလို့ဘာတရားမတူလို့လို့ဆိုရင်ဒါကြောင့်မို့ကိုချင်းတရားလည်းပဲတူရတယ်တမသီလာတမတတ္တာယုံကြည်မှုချင်းလည်းတူရတယ်ဘာလဲပဲတူရတော့ယုံကြည်မှုတူအောင်လုပ်ရတယ်တဲ့ယုံကြည်မှုတူတယ်ဆိုတာပြောလို့ဖရာပေါ်တရားပေါ်သံဃာပေါ်ဒါယုံကြည်ရတယ်ပြောလို့ဒါစာပေရဲ့ထာဂရဆရာကြီးရဲ့ဖွင့်ဆိုချက်ရဲ့ကံကိုယုံကြည်ရတယ်ကံရဲ့ကြိုးကိုယုံကြည်ဒါလုပ်ရင်ဒါဖြစ်တယ်ဒါမျိုးယုံကြည်နေရဒီလိုမှမဟုတ်ပဲနဲ့အမျိုးသားဖြစ်တဲ့ပုဂ္ဂိုလ်ကယုံကြည်မှုရှိတယ်ဖရာတရားသံဃာကိုပဲယုံကြည်တယ်နောက်ပြီးတော့ကံရဲ့ကြိုးကိုယုံကြည်တဲ့အတွက်လက်တွေ့ပဲလုပ်တယ်ဗဇက်ကနေဘာဖြစ်ပြရစီဒီဆူတောင်းမနေဘူးအမျိုးသမီးဖြစ်တဲ့ပုဂ္ဂိုလ်ကယတနာ၃ပါးအပြင်မှာနေတည်ကိုယ်ကိုယ်လို့ရှိရင်ဘာဖြစ်တဲ့စီးပွားရေးတက်တဲ့ဘဲသွားပါတာရင်ဘာဖြစ်တဲ့ဘေးရင်ကရေရချင်းဘာဖြစ်တဲ့ဒါမျိုးတွေများလာပြီဆိုရင်ဒီအိမ်တော်ကြီးဟာရှည်မလားတိုးမလားဆိုရင်တိုးမှာဘေးရင်မင်းစရာမလို့ဒါတွေကမြတ်စွာဘုရားတပ်ပညုတ္တဉာဏ်နဲ့ဟောထားတာဒါကြောင့်မို့ဒီယုံကြည်ချက်ချင်းလည်းပဲတူရတယ်ပေါ့နံပါတ်၃ကစာကတမစာကဒီဆုံးလွတ်ခြင်းအနဲ့နာခံခြင်းနဲ့တူရတယ်ဒီလောက်ထိဒိဗ္ဗေပြန်ရင်ပိုကောင်းတော့ပေါ့နောက်ပြီးတော့ဒီဆုံးလွတ်ခြင်းနဲ့နာခံခြင်းဆိုတာဒီပြောတူစာကဆိုတာစွန့်ကျက်ပေးကံလူတန်းမှုဆိုတာဒါတော့ရှိတယ်ဆုံးလွတ်မှုဆိုတာနောက်ဆုံးမှာဘယ်လောက်ထိဆုံးရတော့ဆိုရင်အသက်ထိဆုံးတန်ဆုံးရတယ်ဘာထိဆုံးတန်ဆုံးရတော့ဆိုရင်ဒါကြောင့်မို့ဒီဇနီးမောင်နှံနှစ်ဦးမှာတတန္တရာလုံးပါရမီဖြည့်ပဲ့ဖြစ်နေနေခြင်းလို့ရှိရင်ဒီတမစာကဆိုတာအထူးရေးကြည့်တယ်ပေါ့ဒီလိုမှမဟုတ်ပဲနဲ့ဇနီးဖြစ်တဲ့လူကလည်းပဲကိုယ်ခွင့်ရေးကြည့်လိုချင်နေတယ်ကိုကဆွန့်လွတ်မှုဘာမှမရှိဘူးနေရတကာမှာကိုယ်ပေါ်မှာချော့မှနေရတကာမှာကိုယ့်ဘဝအသာပေးမှစာရေးဖို့နေရေးလည်းပဲကိုကသာရမှအခွင့်ရေးယူရင်လည်းပဲကိုကသာရမှလုပ်ငန်းဆိုရင်ကိုကခိုးပြီးတော့တက်တက်တာတာနေရမှဒီလိုစိတ်တက်ရှိတယ်ယောက်ျားဖြစ်တဲ့ခင်မောဖြစ်တဲ့လူကတော့အရာရာမှာဆွန့်လွတ်တယ်ဆိုရင်ဒါရေရှည်ကြရင်ပုထုဇဉ်ဆိုတာမလွယ်ဘူးပေါ့ဗျာဒါကြောင့်မို့နှစ်ဦးနှစ်ဝစွန့်လွတ်နေတာမှမလည်းပဲတူရတယ်တဲ့ကိုကပဲပေးနိုင်တဲ့ပုဂ္ဂိုလ်ဖြစ်အောင်ကြိုးစားရတယ်ဒါဆိုလို့ရှိရင်လည်းဒီဘဝတွေမှာကောက်တန်တရာပါပါတယ်တန်တရာပါပေါင်းမိတယ်ပေါ့နောက်ပြီးတော့တမပညာပညာဆိုတာဒီပြောလို့ဘွဲ့တီကတိကိုပြောတာပေါ့ပါဠိတော်တွေမှာကြည့်လို့ရှိရင်ဒီအလုတ်ဟာကောင်းတယ်ဒီအလုတ်ဟာမကောင်းဘူးဒီအလုတ်ဟာဖြူစင်တန်ရှင်းတယ်ဒီအလုတ်ဟာမကောင်းဘူးအညစ်အကြေးများတယ်ဒီအလုတ်ဟာကုသိုလ်ဖြစ်တယ်ဒီအလုတ်ဟာအကုသိုလ်ဖြစ်တယ်ဒီလိုသိတာကိုပညာလို့ခေါ်တယ်။နောက်ဆုံးချုပ်လိုက်လို့ရှင်ကုသိုလ်ကိုကုသိုလ်မှန်သိတယ်အကုသိုလ်ကိုအကုသိုလ်မှန်သိတာဘာလို့ခေါ်လဲဆိုရင်ဒါလည်းပဲလိုအပ်တယ်ပေါ့ဗျာ။ဒီဘွဲ့ဒီကတိအနေနဲ့နှစ်ဦးလုံးဘီရတဲ့နှစ်ဦးလုံးဆရာဝန်ဖြစ်တယ်ဒါကတော့တူချင်းတူမယ်သို့တော့ပညာအရာကြတော့ကုသိုလ်လုပ်တာတောင်မှဒီကုသိုလ်လုပ်တဲ့အခါမှာဘလိုတွေချဲ့ပြီးတော့ဘာတွေပါလို့ရှိရင်ပကဒနာဖြစ်တယ်အကုသိုလ်ဖြစ်တယ်ဒီလိုရိုးရိုးစင်းစင်းလေးနဲ့သူများကြိုးစီအောင်ဒါနာပြုတယ်ဆိုလို့ရှိရင်ကိုပြုတဲ့ဒါနာဟာတန်ဃာတော်ရှင်မြတ်တွေပြုရင်တန်ဃာတော်ရှင်မြတ်တွေချမ်းသာအောင်ဒီလိုမှမဟုတ်ပဲနဲ့တဦးကဘုံပကဒနာတွေနဲ့ဝမ်းယံပြီးတော့ဘသူဖယုံမှဘသူလားမှဘလိုဖြစ်မှဘာတွေထဲမှတဦးသောပုဂ္ဂိုလ်ကတော့ရိုးရိုးသားသားကုသိုလ်ဖြစ်ခြင်းနဲ့ကိုလူလိုက်တဲ့ပစ္စည်းကိုကြောင်းပြုပြီးတော့အလုံးချမ်းသာစေခြင်းနဲ့စေနာတန်တန်ကုသိုလ်အဲ့တော့ကုသိုလ်နဲ့အကုသိုလ်ကိုတဦးကခွဲခြားသိပြီးတော့တဦးကကုသိုလ်ထဲမှာအကုသိုလ်တွေရောနေပြီဆိုရင်ဒါပညာမညီမျှမှုလို့ခေါ်တယ်။ပါမညီမျှမှုလို့ဆိုရင်အဲ့တော့ဒါတွေဆိုလို့ရှိရင်လည်းတပည့်တို့ဒါဒီဘဝတွေနောက်ဘဝမပြောနဲ့ဒီဘဝမှာပဲဒီဇနီးမောင်နှံနှစ်ဦးကမြဲဖို့မလွယ်ဘူးပေါ့။အဲ့တော့မြတ်စွာဘုရားဟောလိုက်တာကတော့ဇနီးမောင်နှံနှစ်ဦးကိုဥတီပြီးတော့ဟောလိုက်တာ။ဘသူကိုဥတီဟောတော့ဒီလိုတို့ကဉာဏ်နေနဲ့ချဲ့ကြည့်ရမှာဒီလိုတို့အိမ်တိမ်ဆိုရင်မိသားစုလည်းပဲဒီလေးပါတရားဒီလေးပါတရားကိုညီညီမျှမျှကျင့်သုံးနိုင်ဒီမိသားစုဟာဥမကွဲတိုက်မပြတ်နေနိုင်တာပဲမောင်နှမချင်းချင်းလည်းပဲဒီလိုတရားလေးပါကိုတက်နိုင်နေကြကျင့်သုံးရင်ဒီမောင်နှမတွေဟာတသက်လုံးချစ်ချစ်ခင်ခင်နဲ့နေသွားပါပါနောက်ပြီးတော့ထက်ချဲ့ကြည့်အသင်းဘွဲ့တစ်ခုဒီလိုတို့ဘုန်းကြီးတွေဆိုရင်ចောင်းတိုက်တစ်ခုပေါ့ဘာတစ်ခုလို့ဆိုရင်ကျောင်းတိုက်တခုမှာလည်းပဲဒီတရားလေးပါးကိုညီညီမျှမျှအာလုံးတန်ဃာတွေတမတီလာကိုကျင်တရားတက်နိုင်နေမယ်ညီမျှအောင်ကျင့်ကြတယ်ဒီလိုမှမဟုတ်ပဲနဲ့
ကိုကျင်တရားကောင်းအကြီးပိုင်းတရားကိုကျင်တရားကောင်းအကျင့်မှာရဲ့အငယ်ပိုင်းတွေကဖောက်ပြန်ပြီးတော့မဟုတ်တာတွေလုပ်တယ်ဆိုရင်ခဏလေးနဲ့ကွဲမှာပဲနောက်ဆုံးဒီလိုမကွဲလဲနှင်းထုတ်ခံရလို့တော်တော်ကောင်းတစ်ခုခုဖြစ်လို့ကွဲသွားမှာဒါကြောင့်မို့ကိုကျင်တရားညီမြဖို့ရေးကြီးတယ်ပါကြီးရေးကြီးတော့နောက်သမတ္တတရားတရားညီမြဖို့လည်းပဲရေးကြီးတယ်ပေါ့တရားတရားဆိုတာဒီလူရော ကုသိုလ်လုပ်တဲ့အခါမှာသီလဖြစ်တဲ့အခါမှာတရားတရားပြဋ္ဌာန်းပြီးတော့လုပ်ရတာဝေယဝိဇ္ဇာချင်းဝေယဝိဇ္ဇာလုပ်ဒီလိုမှမဟုတ်ဘဲနဲ့ဝေယဝိဇ္ဇာချင်းမှာအပါကိုတာတို့ဒါတွေလည်းပဲမကောင်းဘို့ဒါကြောင့်မို့ဒီယုံကြည်မှုလည်းပဲတူရတယ်ပေါ့ယုံကြည်မှုတူတယ်ဆိုတာတို့ရောစာပေကျမ်းကသင်ပို့ချတယ်ပေါ့ဥပမာလေးတစ်ခုစာပေကျမ်းကသင်ပို့ချလို့ရှိရင်စာချတဲ့ဘုန်းကြီးတွေလည်းပ
င့်နိုင်ကြတယ်ဘောတန်ကတော့ရှင်မြတ်တွေလည်းပဲဒီစာတွေသိပြီးတော့ကောင်းကောင်းကျင့်နိုင်ကြတယ်သူများကိုဟောပြနိုင်ကြတယ်ဆိုတာဒီတရားတွေမပြောက်တာတန်ကတော့ရှင်မြတ်တွေရဲ့ကျေးဇူးအဲ့တော့အဲ့ဒီလိုကျေးဇူးပြုတဲ့ထဲမှာငါဥဒ္ဒချက်တဲတဲ့ဘွင့်အနေနဲ့သာသနာတော်ကြီးရှည်အောင်လုပ်မယ်လုပ်နိုင်အောင်ကြိုးစားမယ်ဆိုပြီးတော့ငငယ်ရွယ်ရွယ်မှာစာတွေသင်တယ်သာကြဘုန်းကြီးဖြစ်တဲ့ကံမှာလဲကိုယ့်ကိုယ်ကိုသာသနာအခောက်အုံကြီးတည်ဆောက်တဲ့ကံမှာဥဒ္ဒချက်တဲတဲ့ဘွင့်အနေနဲ့သာသနာအတွက်စာပါဝါလေးတဝါနှစ်ဝါတက်နိုင်နေမြကြိုးစားကြတယ်ငါချလိုက်တဲ့မျိုးဆက်တွေရဲ့တစ်ချိန်မှာသာသနာအတွက်အကျိုးကျေးဇူးများပါစေဆိုတဲ့စိတ်စေတနာဒါမျိုးယုံကြည်ချက်တွေတူလို့ရှိရင်ဒီယုံကြည်မှုကအကောင်းဆုံးယုံကြည်မှုပေါ့ဗျာယုံကြည်မှုတူတွေရရှိသေးတယ်ငါတို့ဒီလိုသံဃာပွဲတွေသူတို့အောင်လုတ်ပြီးမှအောင်လုတ်ပြီးမှနာမည်ကြီးမယ်နာမည်ကြီးလာမှလူတွေတန်းတဲ့လူတွေနဲ့ဘာတွေများလာမယ်ညာတွေများလာမယ်ဒီလိုယုံကြည်ချက်တွေတူရင်တော့မကောင်းဘူးပေါ့ဒါလည်းပဲယုံကြည်ချက်ခေါ်ပြီးမှကုသိုလ်ဥတီတဲ့ယုံကြည်ချက်မဟုတ်အတုသဘောမျိုးလောဘတွေတဏှာတွေဝင်တဲ့ယုံကြည်မှုပေါ့ဒါမျိုးကတော့တူလို့မကောင်းဘူးပေါ့ဗျာအဲ့တော့နံပါတ်3ကဒီလိုတို့အရေးကြီးလာတယ်ဒီတမစာကတဲ့ဒီလိုတို့ဘုန်းကြီးတွေအနေနဲ့ပြောရင်စွန့်ကြဲပေးကန့်လူတန်းမှုဒါလည်းပဲပါတာပဲဒါလည်းပဲတူများနောက်ပြီးတော့စွန့်လွတ်အနစ်နာခံမှုဒါလည်းပဲတူရပါပဲအဲ့တော့ဒုတိယဘာသာပြန်တဲ့အခါမှာစွန့်လွတ်အနစ်နာခံမှုလို့ပြန်မယ်ပေါ့ဘယ်လိုပြန်မလဲဆိုရင်ဒါတွေလည်းပဲတူမှဒီလိုတို့ဒီဘဝမှာလည်းပဲပါရမီဖြည့်ပဲ့ဖြစ်နေဒီလိုတို့ဘုရားလောင်းဆိုလို့ရှိရင်ရှင်အာနန္ဒာနဲ့မြတ်စွာဘုရားနဲ့ကျွေးနာမည်ဖြစ်တော့လည်းပဲတူဥဒုက္ခရောက်ရင်တူဥကကူညီတာတွေဒါမျိုးပေါ့ဗျာဒီလိုတို့လည်းပဲဒီကြောင်းတိုင်မှာတန်ခါ200နေပေမဲ့လို့ယုံကြည်မှုတူမယ်ကိုကျင့်တရားတူမယ်နောက်ပြီးတော့စွန့်လွတ်လင်နာခံမှုတူမယ်စွန့်လွတ်လင်နာခံမှုဆိုတာဝေယဝိသလုပ်တယ်ဆိုရင်ဒီအလုတ်ကတော့ပန်းလိုက်တာကိုယ်စားလေးကိုကျက်နေတာကောင်းပါတယ်ဆိုရင်ကိုကစားလေးတစ်ခုပဲကျက်ပြီးတော့ကိုယ်စွမ်းနိုင်တဲ့တပြည့်စီလဲတဲ့ကိစ္စအမိုက်ကြောင်းတဲ့ကိစ္စနောက်ဆုံးစာမေးဝဲတွေအထက်တန်းမရောက်သေးဘူးဆိုလို့ရှိရင်ဒီစွမ်းကြောင်းဆိုတာလူတိုင်းမလုပ်ချင်ဘူးပေါ့လူတိုင်းမလုပ်ချင်တဲ့နေရာမှာငါစွမ်းနိုင်တယ်များငါစပ်ပြီးမမြင့်ခင်မှာငါစွမ်းအချင်းတည်းလုပ်မယ်ဒီလိုလုပ်လိုက်တဲ့အတွက်တန်ဃာတွေအားလုံးချမ်းသာသွားမယ်အဲ့တော့ကိုယ့်ရဲ့ချမ်းသာစွာနေလိုမှုအပားဖို့လိုမှုဆိုတဲ့စိန်ကြလိုမှုဆိုတာတွေကိုစွန့်လို့ပြီးတော့နင့်နာခံနိုင်ဒါကိုလည်းပဲသာကတရားလို့ခေါ်တယ်ဘာလို့ခေါ်တော့စာချဘုန်းကြီးတွေလည်းပဲဒီလိုပေါ့ဒီเจ้าမှာစာချဘုန်းကြီးအပြည့်ဝဆိုတာခြေတုံးကလည်းမရှိခဲ့လို့ခုချိန်ဒီလည်းပဲမရှိသေးဘူးပေါ့နည်းနည်းပြည့်ကနေပဲရှိသေးတယ်ပေါ့အဲ့တော့ကိုယ်ကလည်းပဲစာသင်စာလုပ်မယ်တပည့်တွေကိုလည်းပဲတက်နေနေများစာချမယ်ဒီလိုချလို့လို့ရှိရင်ငါမှပညာလည်းပဲတိုးပြီးတော့သူတို့လည်းပဲပညာတိုးမယ်ဒါမှညီညီညံ့ညံ့တက်မှာတကယ်လို့ကိုကစာပဲသင်ပြီးတော့စာချနိုင်တဲ့အချိန်ရောက်ပါရဲ့စာချဘုန်းကြီးမရှိပါပဲနဲ့အကြီးတွေကလည်းပဲကိုစာလေးကိုလုပ်ပြီးအေးအေးဆေးဆေးကြောင်းကြမယ်နေမယ်ဆိုလို့ရှိရင်ညီမမို့ကိုအတွက်တော့ပညာကြီးခြုံရင်ခြုံသွားမယ်နောက်ကလက်တွဲခေါ်ရမယ့်ပုဂ္ဂိုလ်ကြီးဝေးကြီးပြည့်ကြံနေခဲ့တယ်။အဲ့မှာညီမမို့မရှိဘူးဆိုရင်ဒီကြောင်းတရားရေချီတိုးတက်ဖို့မလွယ်ဘူးပေါ့ဗျာ။ဒါကြောင့်မို့ဒီလိုတို့ဒီခုလည်းပဲဒီစာစောစောကစကားနဲ့ဆက်လို့ပေါ့ဒီစာမှုပဲဖြေတဲ့အခါမှာကြောင်းတိုင်မှာကျေးဇူးများတဲ့ပုဂ္ဂိုလ်တွေစာချနေတဲ့ပုဂ္ဂိုလ်တွေဒါတွေရှိတယ်ပေါ့အဲ့တော့ဝေယဝိသကျေးဇူးများလို့စာအမှတ်လေးတွေထိုက်တဲ့လောက်ညံလေးတွေကိုကညံလေးတဲ့အတွက်တန်ခါဝေယဝိသကိုလှုပ်တယ်ဒီအတွက်အမှတ်နေတယ်ဒါမျိုးကြရင်ဒီလိုတို့ဟာသူ့ရဲ့တရားတရားကိုလေးပေးတဲ့အနေနဲ့တန်ခါရဲ့အဲ့တော့တန်ခါတော်ရဲ့ကျေးဇူးများတဲ့အတွက်ဒီလိုတို့ကဒါလေးတွေကိုနင့်နာခံတဲ့ပုဂ္ဂိုလ်တွေကိုလေးစားတဲ့အနေနဲ့ဒါမျိုးလေးတွေတွေ့လို့ရှင်တက်နိုင်ညာနှုတ်အားဖြင့်လည်းပဲစောင့်ကြည့်ပြီးတော့ကုညီပါဒါမျိုးလုပ်ဖို့ဆိုတာလည်းပဲတပည့်တော်ကိုယ်တိုင်လည်းပဲဒါမလုပ်နိုင်ဘူးလို့ငโกရီကပြောခဲ့ပြီ။ခုချိန်မှာဆွမ်းကြောင်းနဲ့ပတ်သက်လို့ဝေဖန်တာပြပြောတာတွေတော်တော်ကင်းသွားတယ်ထင်ပါတယ်။မကြားရဘူးပေါ့။ဘိုးတော်ကတော့မကြားဒါလေးတွေကြားနေရတယ်။
ကိုယ်ကိုယ်တိုင်လည်းပဲဒီလုပ်ငန်းကိုလုပ်ပြီးဆိုရင်စားလည်းပဲပြက်ပြက်အောင်ကိုရဝဲစားလည်းပဲလုပ်ပြေအောင်တကယ်လို့ခက်ခဲရှိတယ်ဆိုရင်တပည့်တော်ဒီလိုခက်ခဲရှိနေတယ်ဘယ်လိုလေးလုပ်ချင်တယ်လာခဲ့ပါတပည့်တော်တကယ်ကူညီပါဒီလိုမှမဟုတ်ပဲနဲ့ကိုလုပ်ချင်တာတကူတဲ့တော့တော့မကြောက်တော့ဘူးဗျာညှိနှိုင်းပြီးတော့ဘယ်လိုလုပ်ရင်ဆင်ပြေမလဲဒါမျိုးညှိနှိုင်းမှာတော့ကောင်းပ
င်တာကိုပဲပြောတယ်ဆိုရင်ဒါမျိုးကကောင်းတဲ့လက္ခဏာမဟုတ်ဘူးပေါ့အဲ့တော့တပည့်တော်ဒီလိုဒီလိုစားကြက်မရဘူးဘလိုဘလိုလေးဖြစ်ကျင်တယ်ဘလိုလှုပ်ကျင်တယ်တိုးလျှော့ဆိုတာလှုပ်လို့ရပါတယ်ဒါကြောင့်မို့လဲပဲဒီတချို့ကျန်းမာရေးမကောင်းလို့နားကျင်တယ်ကျန်တဲ့တန်ခါတွေတော့ရွာသွားခွင့်မပြုဘူးပေါ့ဗျာ။ဒါကြောင့်လို့စာလေးလည်းပဲတော်လာတယ်တကယ်လည်းပဲကျင်းမာရေးနားကျင်တယ်ဆိုဒါမျိုးတော့တလတန်ပြီးဒီလိုတို့ပြန်ပြီးတော့ခွင့်ပေးတယ်။ဒါမျိုးကိုအားကြောင်းတိုက်ကဒီလိုပြန်လို့ခွင့်မပေးဘူးထွက်မှပဲ။ဒါမျိုးမဖြောက်ခဲနဲ့ထွက်သွားရင်ကိုပဲဒါနေကျင်ပါတယ်ဆိုရင်တော့ကိုပဲနစ်နာတာပေါ့ဗျာ။ဒါကြောင့်မို့ဒီညှိနှိုင်းမှုဆိုတာအလုံးလုံးလို့ရပါတယ်။တပည့်တော်ဟာတစ်ဖက်သက်မလုပ်ဘူး။တို့တော့ခုနဟာလေးတော့တတိထားဖို့တချို့ကိုရင်နေဆိုလို့ချင်းကိုဖြစ်ချင်တာတကူလည်းပဲတွန်းပြီးတော့ရှောက်တော့ညှိနှိုင်းမှုဆိုတာမပါဘူးအဲ့ဒါမျိုးကတော့ကောင်းမှာမကောင်းတပီတော့လည်းပဲလက်မခံချင်ဘူးပေါ့အဲ့တော့ဒီကိုဖြစ်ချင်တာတကူလည်းကိုတွန်းပြီးတော့ရှောက်တာနဲ့စာလို့ချင်းညှိနှိုင်းဆွေးနွေးတဲ့သဘောအတိုးချော်လေးလုပ်တာကောင်းတယ်ဆိုတာရှင်ပြတို့ကောင်းတယ်မှာထည့်ထားပါဒါလေးတွေကဒီကြောင်းတိုက်တန်ခါများလာတဲ့နဲ့ဆက်လို့ဒါလှုပ်တဲ့လှုပ်ထိုက်တဲ့စီမင်းလေးတွေဒါတပီတော့လှုပ်တယ်လို့ပဲရှင်ပြတို့နဲ့သဘောပေါက်ပါဒါကြောင့်မို့ဒီစာချတဲ့ပုဂ္ဂိုလ်ကလည်းပဲချနောက်ပြီးတော့ဒီစာချတန်းလေးတွေပြီးလာပြီဆိုရင်အင်္ဂလိပ်စာဒါလှုပ်ချင်လှုပ်ပါတို့မို့ပိဋကတ်တော်မို့ပြန်ရင်လည်းပဲဒါလှုပ်ရင်းနဲ့ပြန်ပြီးဝန်သားတော်မို့ပဲလှုပ်လို့ရတယ်ကိုကြက်ရံနဲ့လှုပ်လို့ရတယ်ကြောင်းတိုက်မှာတခုခုကျေစုပြုတ်နေဖို့ပဲဒီလိုသာသနာဖွဲ့တာနဲ့ဆက်လို့ဆိုတော့တောင်ပြုတ်ဆရာတော်ကြီးပြောတယ်လို့ပေါ့တခုခုပေးနိုင်ရမယ်ဆိုတော့ဒီလိုလူတွေကိုဒီလိုတော့ဘာမှမပေးနိုင်ဘူးသူတို့ဒကာဒကာမတွေလာပြီးတော့ဆုံးကတ်ကြတယ်လူကြတယ်တန်းကြတယ်ရေးအတွက်လှုပ်ပေးကြတယ်ဒီလိုတော့သူတို့ရင်သွားပြီးတော့ဝေယဝိသလှုပ်ပေးရမလားဘာလှုပ်ပေးရမလဲဒါလှုပ်ချင်ရမလို့အ ਨੇ ဆုံးဒီလိုတို့ကသူတို့ရဲ့တန်တန်မှာတရားတရားဖြစ်တော့ကြီးညိုမှုဖြစ်တော့ဒီစိတ်တက်ကြည်လင်တဲ့ကုသိုလ်စိတ်တက်လေးတော့အ ਨੇ ဆုံးပေးနိုင်ရမှာပဲစိတ်တက်တော့အ ਨੇ ဆုံးပေးရမှာဆိုရင်ကိုယ်တို့စိတ်တဲ့ကိုယ်ကိုကြည်လိုက်လို့ချင်းသူကိုယ့်ရဲ့နေပုံတိုင်းမှာကိုယ့်ရဲ့စာကျက်ပုံတွေကိုကြည်လိုက်ရင်သူတို့တန်တယ်မှာကုသိုလ်တွေဖြစ်သွားတယ်ဆိုရင်ဒါတပည့်တော်ကသူတို့အိမ်မှာဝေယဝိဇ္ဇသွားလှုပ်ပေးစရာလည်းမလိုဘူးလူမှုရေးကိစ္စတွေဆောင်ရွက်ပေးစရာလည်းမလိုဘူးအဲ့ဒီလိုအ ਨੇ ဆုံးအားဖြင့်တပည့်တော်ကသူတို့တန်တယ်မှာကုသိုလ်စိတ်တဲ့လေတော့ပေးနိုင်ဖို့လိုတယ်ပေါ့အဲ့ဒီလိုသူတို့တန်တယ်မှာကုသိုလ်စိတ်တဲ့ပေးနိုင်နေတယ်မြတ်တပည့်တော်သာသနာ क्वे ပါမလားဆိုရင်မကွယ်နိုင်ဘူးပေါ့အဲ့ဒီလိုပဲဒီကြောင်းတိုက်တိုက်မှာတပြို့တို့ကိုယ့်ရဲ့သမိုင်းကြောင်းလေးမှာကိုကနေပြီးတော့ပေးဆက်မှုပေးဆက်မှုဆိုတာစာကတရားပါပဲစာကဆိုတော့ကိုကနင်းနာခံတယ်ဆိုရင်ပေးဆက်မှနင်းနာခံလို့ရတာဒါကြောင့်မို့ဒီပေးဆက်မှုနင်းနာခံမှုစာကတရားဆိုတာပရိယေသဘောမျိုးတွေပဲဒါကြောင့်မို့ကိုလည်းပဲဒီကြောင်းတိုက်နေသည်မြဒီသာသနာနေသည်မြသာသနာကိုငါပေးဘာပေးဆက်နိုင်မလဲဒီကြောင်းတိုက်အတွက်ငါဘာပေးဆက်ပြီးပြီလဲဘာပေးဆက်နိုင်မလဲဆိုတဲ့စိတ်တက်နဲ့နေလို့ရှိရင်ဒီလိုဒီမှာညီညွတ်ညွတ်နဲ့အမြဲတမ်းနေလို့ရတယ်။တချိန်မှာကိုယ့်ရဲ့ဘုံကံလျောက်ကြောင်းတိုက်တွေပေါ်လာလို့ရှိရင်လည်းပဲဒါသွားပြီးတော့ဒီကြောင်းတိုက်မူလေးနဲ့သာသနာအတွက်ငါအကျိုးရှိတဲ့လူသားတွေအတွက်ကျိုးပြုနိုင်တဲ့ကြောင်းတိုက်တစ်ခုလုပ်မယ်။ကြောင်းတိုက်လေးရရုံနဲ့ဈေးကြရုံနဲ့ဈေးကြတဲ့ပစ္စည်းတွေစင်တိုက်တွေဆောက်ဒါလောက်ကလေးနဲ့ရတော့ဒီလိုဒီသာသနာမှာကံကောင်းတယ်လို့ခေါ်လို့မရပါဘူး။ဒါကြောင့်မို့အာလုံးကိုကြီးကုံကဒီမြတ်စွာဘုရားဟောကြားတဲ့တရားလေးပါထူးသဖြင့်ဒီစာကနိဗ္ဗာန်ခံဆွံ့လွတ်မှုဆိုတဲ့တရားကိုကျင့်သုံးပြီးတော့ညီညွတ်ညွတ်နဲ့သာသနာတော်ကြီးအတွက်လူသားတွေအတွက်အကျိုးပြုလုပ်ငန်းများကိုလုပ်ပြီးတော့မဟုတ်နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေကုန်တည်း